ကျွန်တော်ရဲ့ခန်းစားချက်လေးကျွန်တော်ရေးမှုပြသည်ပြမိရေးဒီလိုလွှဲနိုင်နေအောင်သာလွားများမရောက်လာခဲ့ဘောင်ပေါ်ပါဘူးညီမာနေတော့ကိုလိုစသားဘွားချစ်သူကိုလွှမ်းမှုရကလေးချိန်တော့မပေးနိုင်ပါအဲ့ဒါကြောင့်အားကြပြီးတော့ကျွန်တော်စစ်တဲ့ဝင်လိုက် ချစ်သူတွေအများကြီးရပါမယ်။ပုံမှန်လေးတွေအများကြီးဝိုင်းတိုင်ပါမယ်လို့ပြောပြီးတဲ့တဲ့။ရန်လူတွေကတော့နားပြီးနဲ့ကိုယ်လုံးလမ်းကြောင်းထိမ့်ချုပ်ထားလိုက်ပြီ။ဒီအချိန်တွေကိုငါတို့ထိမ့်ချုပ်နိုင်မှုအတွက်ငါတို့တက်မှာအခုပဲနားပြီးပြောင်း။ငါတို့ကုချေကုတ်ယူထား